ယုံရခက်ပေမဲ့တချို့ကိုရီးယားနုပညာရှင်တွေကပြည်တွင်းမှာပြိတက်ချစ်ခင်အားပေးမှုမရပေမဲ့နိုင်ငံတကာမှာဆိုတော့ပြိတက်တွေတခဲနဲ့အားပေးကြပါရင်ဒီလိုမျိုးဖြစ်လေရှိတဲ့အကြောင်းရင်းတစ်ခုကတော့သူတို့ရဲ့ယဉ်ကျေးမှုကိုအထိမခံတာကြောင့်ဖြစ်ပါရင်ကိုရီးယားမှာရှိတဲ့လူတွေကအနုပညာရှင်တွေတရင်ဆိုးတခုထွက်လာပြီးဆိုတော့ချက်ချင်းဆိုသလိုအားပေးနှုန်းကျသွားတတ်ပါရင်ဘလောက်ပဲနမဲကြီးနေပါစေကောလာဟလတခုထွက်လာတာနဲ့သူတို့ရဲ့ကြိုးစားထားတဲ့အရာအလုံးကတည်ထဲရည်သွန်းတယ်လို့ဖြစ်သွားတတ်ပါရင်အရှုပ်တော်ပုံကိစ္စတွေဟာသူတို့ရဲ့အောင်မြင်မှုတွေကိုအောက်ဆုံးအထိဆွဲချနိုင်ပါရင်မင်းသားကင်ဆွန်ဟိုကအလားတူဖြစ်ရမျိုးကိုကြုံခဲ့ရပါရင်2023ခုနှစ်အောက်တိုဘာလလောက်မှာဆိုတော့ရီဆာဟောင်းနဲ့အငင်းပွားဖွဲ့ရာကိစ္စပြန်ပေါ်လာခဲ့ပြီးချက်ချင်းဆိုသလိုတောင်းပန်စာထုတ်ပြန်ခဲ့ပါရင်ဒါကြောင့်အမှုပညာအလုပ်တွေကိုခေတ္တရည်နာခဲ့ရပြီးတော့လူမင်ကွင်းကနေပျောက်ကွယ်သွားခဲ့ပါရင်ဒါပေမဲ့မကြခင်မှာစုံစမ်းဖော်ထုတ်မှုပြုလုပ်ပြီးတဲ့နောက်ရီဆာဟောင်းကအလိမ့်လဲထွက်ဆိုတဲ့အကြောင်းပြန်လည်ဝန်ခံခဲ့ပါရင်ဒါပေမဲ့အဲ့ဒီအချိန်မှာပရိတ်သတ်တွေတော်တော်များကသူ့ကိုကြောခိုင်းပြီးနေခဲ့ပါပြီသူရနာမည်ကိုပြန်လည်အဖတ်ဆိုင်နိုင်ခဲ့ပေမဲ့အခက်အခဲတွေကရှိနေဆဲပဲဖြစ်ပါရင်တောင်ကိုရီးယားရဲ့ယဉ်ကျေးမှုကိုဖောက်ပြတယ်ဆိုပြီးတော့ brand အမတ်တစိုက်တော်တော်များက brand ambassador အဖြစ်ကနေလက်တွဲဖြုတ်လိုက်ကြပြီးလူအများရဲ့ခြုံချမှုကိုခံခဲ့ပါရင်ကံလန်ထားတဲ့ရုပ်ရှင်ဆက်ကားတွေကလည်းသူနဲ့စာချုပ်ဖြတ်သိမ်းခဲ့ကြပါရင်တရင်ထွက်ထွက်ရှင်းမှာတော့ဆုံးဖို့ဖက်ကမဖြေရှင်းရသေးခင်မှာပဲအမတ်တစိုက်ချို့ဟာသူနဲ့ကြုံရထားတဲ့ကြုံရတွေကိုချက်ချင်းဖယ်ရှားလိုက်ပါရင်တရင်ပေါက်ကြပြီး၃ရက်အကြာမှာတော့အမတ်တစိုက်၃ခုကသူနဲ့စာချုပ်ဖြတ်သိမ်းပြီးနေခဲ့ပါပြီ။ကိုရီးယားလုပ်ငန်းရှင်တွေဟာသူတို့ခန့်အပ်ထားတဲ့တန်တမာနေစီမှာအရှုပ်အရှင်ကိစ္စတွေတကခုပေါ်လာပြီးစင်တော့ဒီပြဿနာတွေကြောင့်သူတို့ရဲ့ရောင်းအားအပေါ်ကြီးမားတဲ့အကျိုးတရားမှုရှိနိုင်တာကြောင့်ချက်ချင်းကိုဆောင်ရွက်လေးရှိပါတယ်။ဆုံဟုကတောင်ကိုရီးယားမှာငင်းပယ်ခံလိုက်ရပြီးမုန်တီးမှုများစွာကိုခံရပေမဲ့လည်းနိုင်ငံတကာပြစ်တက်တွေရဲ့ချစ်ခင်အားပေးမှုကတော့ဆက်လက်တည်ရှိနေဆဲပဲဖြစ်ပါတယ်။နိုင်ငံတကာပြစ်တက်နဲ့ကိုရီးယားပြစ်တက်တွေအကြားအားပေးပုံကွာခြားတာကိုလည်းရှင်းရှင်းလင်းမြင်နိုင်ပါတယ်။တအတန်ကြာပျောက်ကွယ်နေခဲ့ပြီးရနောက်မင်းသားဆုံဟုကိုဘန်ကောက်တူအနာဘူမိလေးစိတ်မှာပထမဆုံးတွေ့မြင်ရပါတယ်။ဆက်ထရော့ပစ်စကားရိုက်ကူးဖို့အတွက်ထိုင်းနိုင်ငံကိုရောက်ရှိလာခဲ့တာပါ။ထိုင်းပြစ်တက်တွေကသူ့ကိုဝမ်းပန်းတတနဲ့နှွေးထွေးစွာကြိုဆိုပါတယ်။နောက်ဆုံးထိုင်းနိုင်ငံကနေပြန်သွားခန်းဒီမှာလေးလေးစိတ်မှာပြစ်တက်တွေကကြိတ်ကြိတ်တူတူလာရောက်နှုတ်ဆက်ခဲ့ကြသေးပါတယ်။ဆုံဟုဟာအလုံးကိုဥညို့ပြီးတော့ပျော်ရွှင်စွာလက်ဝဲရမ်းပြပြီးကျေးဇူးတင်စကားပြောလျက်နှုတ်ဆက်ခဲ့ပါတယ်။တောက်ပတဲ့အပြုံနဲ့ထိုင်းနိုင်ငံကနေထွက်လာခဲ့ရပြီမဲ့လေကိုရီးယားကိုရောက်တဲ့အခါမှာတော့မျက်နှာညှိုးငယ်စွာငုတ်ပြီးခတ်တတုတ်တာကားရှိရာစီကိုရှောက်လာခဲ့ရပါတယ်။ကိုရီးယားယဉ်ကျေးမှုကိုဖောက်ဖျက်တဲ့အပြင်တချို့သောသူရုပ်ဆောင်တွေကကိုရီးယားပြည်တပ်တွေရဲ့အမုန်းခံရတာကတော့သူတို့ရဲ့စံနှုန်းဝင်နဲ့မကန့်ညိတာကြောင့်ဖြစ်ပါရင်တန့်ရှင်းတက်ရတဲ့ရုပ်ရည်သွင်းပြင်ကိုကိုရီးယားပြည်တပ်တွေကတဘောကြပါရင်ဒါကြောင့်ပဲတတ်သူထိုးတော့ကိုတောင်ကိုရီးယားမှာတားမြစ်ထားပါရင်ဒါပေမဲ့တချို့နာမည်ကြီးတွေကတော့ဒီစံနှုန်းကိုဖောက်ဖျက်နိုင်လောက်တဲ့အထိရဲရင်ကြပါရင်နာနာလိုလူတိများတဲ့မင်းသမီးအင်ဂျင်အားရဲ့ခန္ဓာကိုယ်မှာတတ်တူးရဲ့အပြင်နဲ့တွေ့လျက်ရတဲ့အခါမှာတော့ယင်းနဲ့ဆရာအကြောင်းအရာတစ်ခုကပေါ်လာပြန်ပါရင်ပြီးခဲ့တဲ့နှစ်အောက်တိုဘာလမှာဆိုရင်နန္နာကသူ့ရဲ့ confession ရုပ်ရှင်အတွက်သတင်းစာရှင်းလင်းပွဲတက်ရောက်လာခဲ့ပါလိမ့်။အဲ့ဒီပွဲမှာသူမရဲ့ခန္ဓာကိုယ်မှာဆိုရင်တတ်သူ့ရဲ့အများကြီးထိုးတက်ကိုတွေ့လျက်ရတာကြောင့်အလုံးအံ့အားတင့်သွားခဲ့ပါလိမ့်။နန္နာဟာသူမရဲ့ပခုံးကနေခြေကျင်းဖို့အထိတတ်သူအလုံးကိုမြင်ရတဲ့အနဲ့ရောင်ဝတ်စုံကိုဝတ်ဆင်ထားပါလိမ့်။ကျန်တဲ့တွဲဖက်တယောက်ဆောင်ဒီကလည်းပွဲကိုတက်ရောက်လာပါလိမ့်။ဒါပေမဲ့ရုပ်ရှင်ထက်နန္နာရဲ့တတ်သူအကြောင်းကိုရေးသားထားတဲ့စောင်းပါးကြီးကပုံများနေခဲ့ပါလိမ့်။တတ်သူရဲ့တကူလုံးပြန့်ကျင်းနေတာကြောင့်လူတွေကအတူဝေးစတစ်ကာပဲလို့ဝေဖန်ကြပါလိမ့်။နနရဲ့တတ်သူနဲ့ပတ်သက်ပြီးဝေဖန်မှုများခဲ့ကအစစ်ဟုတ်မဟုတ်တိရှင်းကြပြီးတော့သူမရဲ့အေဂျင်စီကသူမရဲ့ကိုပိုင်လွတ်လပ်ခွင့်ဖြစ်တာကြောင့်တတ်သူကိစ္စနဲ့ပတ်သက်လို့ဘာကိုမှပြောစရာမရှိတဲ့အကြောင်းထုတ်ပြန်ခဲ့ပါရီးရဲ့အနေငယ်ကြမှာတော့နနဟာသူမရဲ့တတ်သူအားလုံးကအစစ်ဖြစ်တဲ့အကြောင်းဖြေကြားပေးခဲ့ပါရီးဒါပေမဲ့လည်းတနေ့အကြမှာတော့ဒီတတ်သူတွေကိုပြန်ဖြတ်ဖို့လှုံ့ဆော်နေပြီဖြစ်တဲ့အကြောင်းပြောကြားခဲ့တော့ပုံမပြင်းထန်တဲ့ဝေဖန်တန်တွေထွက်လာခဲ့ပါရီးအစပိုင်းမှာတော့မိခင်ကသူမပျော်ရွှင်စေဖို့အတွက်တတ်သူတွေကိုခွင့်ပြုပေးခဲ့ပေမဲ့လည်းမကြတိမိကမှသူမရဲ့အရင်ခန္ဓာကိုယ်အဟောင်းကိုပြန်မြင်ချင်တယ်လို့ပြောခဲ့ပါရီးဒါအပြင်နနကတတ်သူထိုးဖို့အတွက်ဘာကြောင့်ဆုံးဖြတ်ခဲ့တယ်လဲဆိုတာကလည်းအတော်ကလေးကိုစိတ်ဝင်စားဖို့ကောင်းပါရီးသူမရဲ့စိတ်ချမ်းသာရင်းနဲ့ရုန်းကန်နေရတဲ့အချိန်မှာသူမရဲ့နာကျင်မှုကိုဘယ်လိုနည်းနဲ့ရှော့ရှားရမလဲဆိုတာမတိတဲ့အတွက်စိတ်ထွက်ပေါက်တစ်ခုအနေနဲ့ထိုးခေတာဖြစ်တဲ့အကြောင်းရှင်းပြပါရင်ကိုရီးယားလူမျိုးတွေကနန္နာရဲ့တတ်သူအေကိုနားမလည်ပေးနိုင်ပေမဲ့အတောင်းရင်ကိုတိရပြရနောက်နိုင်ငံတကာပြစ်တက်တီကတော့သူမကိုများစွာအားပေးခဲ့ကြပါရင်မင်းသမီးဟန်ဆိုဟီကလည်းအလားတူဖြစ်ရမျိုးကိုထပ်မံဖြစ်ပွားခဲ့ပါရင်ဆိုဟီက2020မှာထွက်ရှိခဲ့တဲ့ The War of the Mary နဲ့အောင်မြင်မှုများစွာရရှိခဲ့ပါရင်အဲ့ဒီနောက် Never the Lab မှာခေါင်းဆောင်မင်းသမီးအနေနဲ့ရိုက်ကူးခွင့်ရရှိခဲ့ပြီးထိတ်တန့်မင်းသမီးတွေအထက်ကတယောက်ဖြစ်နေခဲ့ပါပြီ။ဒီနဂါစလုံးမှာတော့သူမရဲ့ရုပ်ရည်သွင်းပြင်ကတန်တန်ရင်ရှင်ပဲဖြစ်ပါရီး။ဒါပေမဲ့သူမရဲ့တရုတ်မဆောင်ပွဲဥမထွက်ခင်ဓာတ်ပုံတွေကြောင့်ပရိတ်တက်တွေကအာအသင့်ခဲ့ပါရီး။အဲ့ဒီပုံတွေဟာခမမိုင်နဲ့ဆွဲဆောင်မှုရှိတဲ့ဖက်ကိုတွားပါရီး။တချို့ဓာတ်ပုံတွေမှာဆိုတော့အိုင်းရှယ်ရိုအနက်တွေချဲထားပြီးလက်မှလည်းတတ်သူအပြည့်ရှိတာကိုမြင်ရပါရီး။ဓာတ်ပုံအဟောင်းတွေမှာတတ်သူတွေကိုမြင်ရတာကြောင့်တချို့ပရိတ်တက်တွေရဲ့ဝေဖန်မှုကိုရရှိခဲ့ပါရီး။ဆိုဟီရဲ့တငယ်ချင်းကကောက်ွယ်ပြီးတော့ပြောပြရတဲ့အထိဝေဖန်မှုတွေကလည်းမြင့်တက်သွားခဲ့ပါရီး။ဒီလိုပြောရမယ်ဆိုတော့ဆလိတောက်တာနဲ့တတ်သူထိုးတာကအမျိုးသားတွေအတွက်ပဲလို့မှတ်ယူတာဟာလိမ့်ပိုင်းဆရာခွဲခြားဆက်ဆံတာလို့ဆိုပါရင်
ဆိုဟီကတော့တူမရဲ့တပ်သူနဲ့ပတ်သက်လို့ဝေဖန်မှုကိုရရှိနေဆဲပဲဖြစ်ပါရယ်။အွန်လိုင်းမှာပြန့်နှံ့နေတဲ့တူမရဲ့ဓာတ်ပုံကြောင့်လည်းအရှက်ရတာမျိုးမရှိဘူးလို့ပြောပါရယ်။အဲ့ဒီအစားကိုရီးယားနုပညာရှင်တွေကိုတင်းကျပ်တဲ့စံနှုန်းတွေနဲ့ချုပ်ကန့်ထားတဲ့အကြောင်းကိုလည်းဖွင့်ဟပြောဆိုခဲ့ပါရယ်။တပ်သူထားတာအပြင်ဆေးလိပ်တောက်တာကြောင့်လည်းလူပြောများစရာဖြစ်ခဲ့သေးပါရယ်။တူမရဲ့အရင်တုန်းကဓာတ်ပုံနဲ့ဆေးလိပ်တောက်တာကိုလူမိခဲ့ပြီးတူမရဲ့တပ်သူနဲ့ထပ်ပေါင်းလိုက်တဲ့အခါမှာတော့ပရိတ်သတ်တွေကပူပြီးတော့ထွက်ခဲ့ကြပါရင်နောက်ပြီးတူမရဲ့ Instagram မှာဓာတ်ပုံတချို့တင်ခဲ့ကပထမတော့လူတွေကတူမရဲ့ stick ကတပ်သူတွေကိုအာရုံရောက်ခဲ့ကြပြီးမဲ့နောက်တစ်ပုံမှာဆိုတော့ secret ကင်ထားတာကိုသတိထားမိသွားခဲ့ပါရင်တောင်ကိုရီးယားမှာဆေးလိပ်တောက်တာကမထူးဆန်းပြီးမဲ့မင်းသမီးတယောက်ဆေးလိပ်တောက်တဲ့အခါမှာတော့ဒီကိစ္စကိုအကြီးအကျယ်ဖြစ်အောင်ဖွာတတ်ကြပါရင်ကိုရီးယားလူတွေကဒီကိစ္စကိုကြီးကြီးကျယ်ကျယ်ဖြစ်အောင်ဝေဖန်ကြပြီးမဲ့တူမရဲ့နိုင်ငံတကာပရိတ်သတ်တွေအတွက်ကတော့အေးဆေးပဲဖြစ်ပါရင်နိုင်ငံတကာပရိတ်သတ်တွေဟာဒီကိစ္စကိုအရေးတူလို့ပြီးတော့ပြောမနေပါဘူး။အရွယ်ရောက်ပြီးသားလူတယောက်အနေနဲ့ဈေးလိပ်တောက်တဲ့အတွက်ရှင်းပြနေစရာမလိုအပ်ဘူးလို့ဆိုပါရင်နောက်ထပ်ဝမ်းနည်းဖို့ကောင်းတာကတော့ကြောင်ကုပြေ7 video အထဲမှာပါဝင်တရုပ်ဆောင်ရှင်ကြောင့်ကိုရီးယားမှာလူမုန်းခံခဲ့ရသေးပါရင်ဆိုဟီအနေနဲ့ K-pop ဒီဂီတာ video တွေမှာပါဝင်တရုပ်ဆောင်တာကပထမဆုံးအခြေမဟုတ်ပါဘူး။ Shiny အဖွဲ့ရဲ့ Tell Me What To Do နဲ့ Youngwa ရဲ့ The Gay Sway Music video အထဲမှာလည်းပါဝင်တရုပ်ဆောင်ဖြစ်ပါရင်ဒါပေမဲ့ဒီတစ်ခါပဲလူမုန်းခံခဲ့ရတာဖြစ်ပါရင်ကြောင်ကူပြဗီဒီယိုအထဲမှာဆိုဟီပါဝင်တရုပ်ဆောင်မယ်ဆိုတဲ့သတင်းထွက်လာတဲ့ခါမှာတော့အမုံတယောက်ကတူမရောက်လာခဲ့ပါရီကမကောင်းဆောင်နေပဲတူမရဲ့ Instagram post out တွေမှာများပြားလာတဲ့ဆူဆူရွာမတ်ချက်တွေရရှိခဲ့ပါရီအများစုကတော့ဆိုဟီဟာကြောင်ကူပြဗီဒီယိုအထဲမှာတရုပ်ဆောင်ဖို့အတွက်မထိုက်တန်ဘူးလို့ဆိုကြပါရီပို့ဆိုတာကတူမကိုကြောင်ကူနဲ့ခတ်ဝေးနေခိုင်းပြီးတော့ project တွေကနေ trap ဖောင်တောင်းဆိုခဲ့ကြပါရီတူမကိုကိုရီးယားလူမျိုးတွေကမုန်းတီးပြီးမဲ့နိုင်ငံတကာပရိသတ်အများပြားကတော့တူမကိုကာကွယ်ပြီးပြောဆိုပေးခဲ့ကြပါရီတချို့ပြကြပရိသတ်များလို့ကျေးဇူးတူတင်ရှိပါခင်ဗျာ